အားလုံးမင်္ဂလာပါခင်ဗျာရဲစော online ကလကနေပြီးတော့ကြိုဆိုပါရစေ။ရဲစောဒီနေ့တီးပြမယ် legend ကံလေးရတော့နော်သင်ကြားပေးမယ် legend ကံလေးရတော့ one man တီးခတ်တဲ့အခါမှာ chord တွေကိုဒီ one octave အတွင်းမှာပေါ့နော် do re mi fa so la ti ဒါရတော့နေပေါ့နော်ခုနှစ်သန်းစင်အတင်းမှာ c ရဲ့ d minor ရဲ့ e minor ရဲ့ f ရဲ့ g ရဲ့ a minor ရဲ့ b diminished ရဲ့စီရပါတော့အဲ့ဒီခုနှစ်ကွက်ကိုကင်နိုင်အောင်လို့လေ့ကျင့်ပေးမယ်ဘယ်လက်ကပါတော့ဘယ်လက်ကဒီ trial chord ခုနှစ်မျိုးပါတော့ပုံမှန်ဆိုရင်တော့ do re fa so la ti do ပါဒီမျိုးအစင်းသွားမှာဒီဘက် CD ဆိုရင်ဒီ high so ti ကိုရောက်နေမယ်ဒါပေမဲ့ကျဲတော့အခုဒီခုနှစ်လုံးအတွင်းထဲမှာပဲ1 2 3 4 5 6ခုနှစ်လုံးအတွင်းထဲမှာပဲ chord တွေအားလုံးကိုไก่มาบ่เนาะผู้ส่วนC D minor E minor F G A minor B diminished C เอริคนละกั่วกูဒီဘက်ကညာလက်က melody อ่ะ do re mi re do re mi so ဒါ C ตัว D minor fa mi re mi fa la ဒီ time အစင်းပဲဒါဆို AS ပေါ့နော်အတက်ပေါ့နော် C chord ရဲ့ do re mi re do re mi so fa ကတော့ဒါကြီးပဲတောက်လျှောက် do re mi re do re mi so တွေရအောင်လဲ tan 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 mi so mi so ti fa so la so fa so la do တလုံးကျော်ပေါ့ ti la ti la so la ti re la ti do ti la ti do mi ti do re do ti do re fa do re mi re do re mi so do ဒါကတော့A as one now chord in as do re mi re do re mi so re mi fa mi re mi fa la e minor f f ကြတော့ဒီလိုမကိုင်းတော့ဘူးဒီလိုကိုင်းလိုက်တာဒါဆိုရင် first inversion ပေါ့နော် our first inversion ပေါ့ second inversion ပေါ့နော် so b s g လဲ second inversion ပဲဒီလိုမကိုင်းဘူး तू อ่ะဒီခုနှစ်လုံးအတွင်းမှာပဲကိုင်းပါဆိုတော့ Okay လာကြတော့ A minor အကြတော့ first inversion ပေါ့เนาะဒါဆို root ဒါဆိုရင် first inversion ပေါ့เนาะအခုကတော့ရင်းဆိုတော့ဒီခုနှစ်လုံးမှာကိုင်းပါဆိုတော့ဒါ A minor ပေါ့เนาะ B diminished က re fa d เนาะ re fa dဒီလိုပါနော်ဒါကိုဒီခုနှစ်လုံးအတွင်းမှာ깟ပါစီပဲရောက်သွားပြီအဲတန်းဆင်းမဲ့ဟိုဒီစင်းလေးဆိုလဲအေမိုင်နာဆိုဂျီအဖော့အေမိုင်နာဒီမိုင်နာလည်းဒီတိုင်းပါပဲအဓိကတော့အချင်းညာဘယ်လက်ကော့ကင်ပေါ့ကွာနော် C ရယ် D minor ရယ် E minor ရယ် F ရယ် G ရယ် B L A minor ရယ် B diminished ရယ်မောရော190နဲ့ဟောကျဲစာကျင်တာအခုဆိုရင်စချင်းမဲ့လူတွေဆိုရင်100လောက်နဲ့ကျင်ကြပေါ့နော် 1 2 3 4 do re mi re do re mi so re mi fa mi re mi fa la mi do fa mi fa so ti fa so la so fa la do ti la ti la so la ti mi so la ti la ta ta ma ta sa ma ပါနော်
hello, lichen wa ma so yin be la de le khain la mae nya la so le melody ti bo twat lichen mi da phit mae lo tin ma le khanya ye so le da ne ne tan mo a myan le na ti yo mo 180 na 1 2 3 4 Okay, 阿龙，我接受对吗？来，看下。